ကျွန်တော်တို့ကဘာရှင်ဂျီဘီဘီရုံးမြင့်တန်ကြားရဲ့နောက်ဆုံးရသတင်းလေးကိုတင်ဆက်ပေးပါတော့မယ်ရှင်။ကဘာတိချင်ရှားတဲ့တောင်နှေးသမားချစ်ကဘာရဲ့မွေးနေ့အချိန်မှဖြစ်နိုင်ငံအနှံ့မြို့ကြီးတွေမှာចောင်းသားလူငယ်တွေကတပိတ်ဆုံတပုံထကျွေးကြော်တဲ့နေနဲ့ချစ်တဲ့ဆန္ဒပြခဲ့ကြပါတယ်ဒီသတင်းကိုညီငယ်ပေးပို့ထားပါတယ်ရှင်။ ကျွန်တော်စလျက်နေဟာကျူပါတော်လိုင်းမှာထင်ရှားခဲ့တဲ့ခေါင်းဆောင်ချေကွေဗားရရဲ့မွေးနေ့ဖြစ်ပြီးတော့ရန်ကုန်မန်းလေးနဲ့မော်ရွာတို့လိုမြို့ကြီးတွေကတပိတ်တွေမှာချေကွေဗားရရဲ့ဓာတ်ပုံတွေကန်ဆောင်ဟာလူငယ်တွေကတပိတ်မောက်ခဲ့ကြပါတယ်။ကဘာကျော်တော်လိုင်းသမားချေကွေဗားရရဲ့တော်လိုင်းရေးဆွေနဲ့တဲ့အခါအနူနီရောအကျန်းဒီပါ၃သိန်း၃ရောင်ပဲဆိုတဲ့လမ်းစဉ်ကိုလက်ခံတယ်လို့မော
ကျွန်တော်တို့ကတော့သူ့လမ်းစဉ်ကိုလည်းကျွန်တော်တို့လက်ခံနေပါတော့ဘာလို့ကျွန်တော်တို့နိုင်ငံအနေထားနဲ့လည်းအခုနေထားကျွန်တော်တို့ကန့်ရည်လေလို့ကျွန်တော်ယူဆတဲ့အတွက်ဒါဒီနေ့ကျွန်တော်တို့ဒီ message ပြီးတော့လည်းရေကိုအောင်မြင်တဲ့အထိဆက်ဆက်သွားမယ်လို့လည်းလူငယ်တွေကပြောပါတယ်ကျွန်တော်ဆက်လျက်နေရန်ကုန်တပိတ်ကိုပြည်သူတွေဝမ်းရံတာပြန်တွေ့ရတဲ့အတွက်အတက်ရတယ်လို့လည်းတပိတ်ဥဆောင်လူငယ်တယောက်ကပြောပါတယ်ကျွန်တော်တို့နေနေတော့ဒီဘာကိုဂုံပြည့်နေနေတယ်ပေါ့နော်ဒီသူကြီးသားတဲ့ကုတ်ကြီးတွေကသူကြီးသားကျွန်တော်တို့အကုန်လုံးလက်တွေပါတယ်ဒေါ်လာရင်းဆိုတာအဲ့လိုလိုကြွေးကြလာ
ကျွန်တော်တို့ရဲ့ဒီနိုင်ငံမှာလည်းသူ့ရဲ့လမ်းစဉ်တွေကိုလက်ခံထားပြီးလိုအပ်ရင်လိုအပ်သလိုအသုံးပြုသွားမယ်လို့မန္တလေးတပိတ်ဦးဆောင်လုံးရဲ့တယောက်ကလည်းဆိုပါတယ်။ ရဒီရှာရီယာခိုင်မာခဲ့တယ်ပေါ့နော်အဲ့လိုပဲဒီနိုင်ငံမှာလဲသူ့ရဲ့လမ်းစဉ်တွေကိုတည်နိုင်ငံလဲကိုင်မဲ့ဟာတွေသူ့ရဲ့လမ်းစဉ်တွေကိုကြည့်ပြီးတော့လေးလာသုံးသပ်ပြီးတော့ဒီနိုင်ငံမှာလဲစက်ပြီးအသုံးချတဲ့နယ်လို့ယူဆပါတယ်ရှင်။ရှေ့ရဲ့လမ်းစဉ်ကိုကျွန်တော်တို့ကတင့်တုံးပြီးတော့ဒီနိုင်ငံမှာလဲလွတ်မြောက်အောင်ပေါ့ဒီနိုင်ငံရောဒီဖက်စစ်အုပ်စုကနေလွတ်မြော
ဒီနေ့ကျွန်တော်တို့ရဲ့ဒီမားရဲ့သူရဲကောင်းအဖြစ်တွေမဟုတ်ပဲလူအများရဲ့အာဇာနည်သူရဲကောင်းအဖြစ်သတ်မှတ်ခြင်းခံထားသူဖြစ်ပါတယ်။ခြေဟာထိုင်းမကဇင်းရဲ့20ရာစုအထင်ရှားဆုံးပုဂ္ဂိုလ်100စီးရင်းမှာပါဝင်သူဖြစ်ပြီးတန်းတူညီမျှရေးအတွက်မဆုံမနစ်တိုက်ပွဲဝင်ခဲ့သူဖြစ်တဲ့အတွက်အများရဲ့လေးစားအတိမတ်ပြုလာကိုခံခဲ့ရသူဖြစ်ပါတယ်။ကျွန်တော်ညီနေပါခင်ဗျာ။ မုံကြီးနဲ့ရေးမြို့မှာဆရာနာရှင်စန့်တီးလှုပ်ရှားမှုကြောင့်ဖန်ဆီးခံရရသူတွေဟာဒီကနေ့ထိအနည်းဆုံးအယောက်30လောက်ရှိမယ်လို့ဒေတာခန့်တွေကပြောပါတယ်။ဆရာနာရှင်စန့်တီးဆန္ဒပြတဲ့အချိန်တွင်းမှာဖန်ဆီးထိမ့်သိမ်းခံရသူတွေပါဝင်မတရားဖန်ဆီးခံရသူတွေဟာဒီကနေ့ထိဒါဇင်နဲ့ချီရှိနေပြီးဖန်ဆီးမှုတချို့ရှိနေတဲ့အပြင်ထွက်ပြေးတိမ်းရှောင်နေရသူတွေလည်းရှိနေပြီး ပြန်လည်လွတ်မြောက်လာသူတွေလည်းတအုမှမရှိသေးတာကြောင့်ပြန်လည်လွတ်မြောက်လာဖို့ဒေသခံတွေကမျှော်လင့်နေကြပါတယ်။လက်ရှိမှာဆရာနာရှင်စန့်တီးရဲ့ဆန္ဒပြပွဲကိုရင်းမြစ်နယ်မှာမတွေ့ရှိရတော့ပဲဆန္ဒပြဥဆောင်သူတွေနဲ့ပါဝင်တက်ကြွလှုပ်ရှားသူတွေဟာဒီကနေ့ထိစစ်ကောင်စီရဲ့ဖမ်းဆီးမှုကနေထွက်ပြေးတိမ်းရှောင်နေရပါတယ်ရှင်။အနာသိန်းစစ်ကောင်စီကြောင့်ကြားပြည်နယ်မှာအယက်သားတိုက်စုံ
ကျင်းစနာပြရင်အကျန်းဖတ်ပြခတ်ခံရလို့ဒေဆုံးတာဖန်စီခံရပြီးစစ်ကောင်စီလက်မှာဒေဆုံးတာလမ်းသွားရင်စစ်ကောင်စီကပြခတ်ခံရလို့ဒေဆုံးတာစစ်ဆောင်တွေကိုရိတ်ခါထောက်ပံ့ရင်ပြခတ်ခံရလို့ဒေဆုံးတာစာရာတွေအပြင်
ဆက်ရှောင်ရင်စေဝကုတကွေမရှိကလေးတေဆုံးသူခလေးငယ်နှစ်ဦးလဲပါဝင်နေခဲ့ပါတယ်တေဆုံးသူစင်းဟာကောက်ယူလို့ရတဲ့စင်းသာဖြစ်ပြီးရေအတွက်အဲ့ဒီထက်လဲပုံများနိုင်တယ်လို့ လက်တလုံးမှာကြားပြနေတွင်စစ်ရှောင်းတသိန်းဝန်းကျင်တိရှိလာပြီဖြစ်တာကြောင့်စေဝအခက်အခဲကြီးကြီးမားမားရှိနေပြီလို့လဲသူကဆက်လက်ပြောဆိုပါတယ်အလားတူမိုးကာလာရလာပြီဖြစ်တဲ့အတွက်စစ်ရှောင်းတွေအတွက်နေစရာခက်ခဲနေသလိုစစ်ကောင်စီဘက်ကရိတ်ခါလမ်းကြောင်းတွေကိုပိတ်ဆို့ထားတာကြောင့်နှစ်ပတ်အတွင်းရိတ်ခါပြက်လက်နိုင်တယ်လို့လဲဆိုပါတယ်လုံးဝသူကသူဒီကတော့ကုမ္ပဏီလက်ချက်လာတော့တချို့နေရာတွေမှ
Syrian ne patat bi phansi khan ya de tu re phit de lo KFB ka tadin thau pyan tha ba de chano tha aw ma Matia ana thain kala le la chaw cha Myanmar naing ga ma cha phat sit au su ye tik khat tat phyat mu cha aw a phit mae ji tu 163 yaw cha song khe bi phit de lo naing ga ye a chin da nya ku ni sao sao ye tin AAPP ka thau pyan ma de ဒီ ਸੀ ဟာပြီးခဲ့တဲ့ February 1 ရက်ကနေ June 23 ရက်နေ့အထိမှတ်တမ်းပြုစုထားတာဖြစ်ပြီးဒီအရေအတွက်ဟာ AAPP မှာကောက်ယူရရှိထားတဲ့အရေအတွက်ဖြစ်ပြီးအမှန်တကယ်ကြဆုံးသူတွေဟာတိကျက်ပုံများနေနိုင်ကြောင်းလည်းဖော်ပြထားပါတယ်။ຫນွေဥတွန်းလိုက်ကာလအတွင်းပြည်သူ 6028 ဖမ်းဆီးခံခဲ့ရပြီးလက်ရှိ468ယောက်ကတော့ချုပ်နောက်ခံထားရဆဲဖြစ်ကအဲ့ဒီထက်က128ယောက်ကတော့ထောင်ဒဏ်ချမှတ်ခံထားရပါတယ်။ အမှုပွင့်ခံရရပြီးဖမ်းရန်ထုတ်ခံရတဲ့အတွက်တိန့်ရှောင်နေသူရေအတွက်ကတော့1926ယောက်ရှိနေပြီးသူတို့ထဲက36ယောက်ကတော့မျက်ွယ်သေးတန်ချမှတ်ခံရရက16ယောက်ကတော့အလုတ်ကျန်းတဲ့ထောင်တန်3နှစ်စီ39ယောက်ကတော့အလုတ်ကျန်းတဲ့ထောင်တန်2နှစ်စီ9ယောက်ကတော့အလုတ်ကျန်းတဲ့ထောင်တန်9နှစ်စီအသီးသီးမျက်ွယ်ထောင်တန်ချမှတ်ခံရရလို့တိန့်ရှောင်နေသူတွေဖြစ်တယ်လို့ဆိုပါတယ်ရှင် မန္တလေးမြို့ရှိ NLD ပါတီတိုင်းယုံနဲ့ချမ်းမြသာစီမြို့နယ် NLD ယုံတို့ကို July 17 ရက်နေ့ညပိုင်းမှာလူတစုကလာရောက်ဖျက်ဆီးသွားတယ်လို့သိရပါတယ်။ချမ်းအေးသာဇံမြို့နယ် 62 လမ်းပေါ်ကချိတ်ပိတ်ခံထားရတဲ့ NLD ပါတီတိုင်းယုံကိုတော့ရိုက်ထက်ဝင်ရောက်ပြီးရွေးကောက်ပွဲအောင်နိုင်ရေးကာလမှာတင်ထားတဲ့ဗီနိုင်းကိုစုပ်ဖြဲဖျက်ဆီးတာတွေလုပ်သွားပါတယ်။ ချမ်းသာသာစီမြို့နယ်အန်အေဒီယုံကိုတော့လက်ပစ်ပုံးနှလုံးနဲ့ပြစ်ခဲ့ပြီးတလုံးကွဲကကြံတလုံးမကွဲပဲကြံရစ်ခဲ့ပါတယ်။စစ်ဆေးရှိတုန်းကလည်းကြံဖက်ဖို့ဖွဲ့တွေဖွဲ့ပြီးပြည်သူချင်းချင်းရန်တိုက်တာတွေလုပ်ကြောင်းအခုလည်းအဲ့ဒီလိုပုံစံလုပ်တာဖြစ်ကြောင်း NUG CRPH နဲ့ပတ်သက်သူတွေကိုဖော်ထုတ်ဖန်ဆီးဖို့သတင်းပေးတာတွေလုပ်မယ်ဆိုတဲ့ချင်းချောက်စာတွေကိုလိုက်ကပ်ကြတဲ့အပြင် NUG CRPH PDF အလို့မရှိကြောင်းဆန္ဒပြတာတွေလည်းရှိခဲ့ပါတယ်ရှင်။ CRPH NUG တို့နဲ့ကင်းရှင်းမှုရှိမရှိနိုင်ငံရေးပါတီကိုစစ်ကောင်စီကစစ်ဆေးတာတွေပြုလုပ်နေပါတယ်ဒီသတင်းကိုချက်အောင်ပေးပို့ထားပါတယ်ရှင်။ ပြောင်းစုလွတ်တော်ကိုစားပြုကော်မတီ CRPH အမျိုးသားညီညွတ်ရေးအစိုးရ NUG တို့နဲ့ကင်းရှင်းမှုရှိမရှိဆက်သွယ်မှုရှိမရှိစတဲ့အချက်တွေကိုစစ်ကောင်စီကနိုင်ငံရေးပါတီတွေကိုဝင်ရောက်စစ်ဆေးမှုတွေပြုလုပ်နေတာပါရန်တိုင်းသားများဒီမိုကရေစီဖွဲ့ချုပ်SNLD ကိုဇွန်လ9ရက်နေ့မှာစစ်ကောင်စီကဝင်ရောက်စစ်ဆေးခဲ့ပြီးဗိုလ်လုံးမှုဆောင်စီးရင်လည်းကိုရေးရာဇဝင်တွေကိုတောင်းယူခဲ့ပါတယ် ဒီလိုတင်နေတာတော့ CRPH ကိုအန်ယူဂျီလိုနဲ့ပတ်သက်လို့ပတ်သက်အဲ့ဒါကြီးတော့ဒီလိုအပြစ်လိုက်ကြလို့ထင်ပါဆက်တော့မဟုတ်ပါဘူးအပတ်သက်လာမပတ်သက်လာမပတ်သက်ဘူး
ပေါ်လာတော့လည်းဆရာကြီးတို့နဲ့ဘုန်းကြီးတွေနဲ့တမီးတမီးအဲ့ကပဲထိုင်ပြီးတော့ဟိုတုံးတက်နေတယ်ဒီမဲ့ဒီဆရာနေတယ်။ဟိုကျရောဝန်နဲ့ဆက်ကောင်းတာပေါ့။ဒါဒီချင်းရောအချင်းတော့လွတ်မြောက်ပါလား။လွတ်မြောက်လည်းကျွန်တော်ကြိုးစားပါ။စစ်ကောင်စီရွေးကောက်ပွဲကော်မရှင်ကဘိုလ်လုံးမှုဆောင်ဆင်းကောက်ယူတာဟာရှေ့ကကော်မရှင်တွေဆောင်ရွက်ခဲ့တယ်လို့လော်ယိုလုံးစင်မဲ့ဖြစ်တယ်လို့မွန
ညီရှိတယ်လို့သုံးသပ်ပါတယ်။ဒီပါတီကိုကတော့ဒီကျွန်တော်တို့စီစီစင်းတောင်းနဲ့နောက်ပြီးတော့စီစင်းမှာပါတဲ့လူတွေရဲ့ကုရေးရာဇဝင်ယူတယ်ဆိုတဲ့အချက်လက်တော့ရှိတယ်လေ။ CRPA နဲ့ကင်းရှင်းလားမကင်းရှင်းလားပေါ့နော်။ UNG နဲ့ကင်းရှင်းလားမကင်းရှင်းလားပေါ့နော်။ဒါတော့မေးတာ။ဒီနှစ်ပိုင်းလည်းရှိတယ်ပေါ့နော်။စကောင်စီကအာဏာသိမ်းပြီးနောက်ပိုင်းဥပဒေအများပြားကိုပြင်ဆင်ခဲ့တာရွေးကောက်ပွဲကော်မရှင်ကိုအသစ်ပြန်ဖွဲ့ရာတွေကြောင့်စစ်ကောင်စီရဲ့ဥပဒေတွေပေါ်ပြည်သူတွေကယုံကြည်မှုမရှိဖြစ်နေပါတယ်ဒီအခြေအနေနဲ့ပတ်သက်ပြီးရွေးကောက်ပွဲကော်မရှင်ဥပဒေဟာတည်ရှိနေဆဲဖြစ်တဲ့အတွက်ဥပဒေအတိုင်းပဲဆက်လက်ဆောင်ရွက်သွားမယ်လို့ချင်းမျိုးသားဒီမိုကရေစီဖွဲ့ချုပ်ကပြောဆိုပါတယ်ဒီဆဲဥပဒေရပဲသွားမယ်ပါတီကအကိုရီးယားဖွဲ့ကလေးကပါတီကဥပဒေအတိုင်းဥပဒေရဖွဲ့ထားတော့ဥပဒေနဲ့ငြိမ်းချက်သွားမှာနော်ဟာ NLD လည်းမဖြတ်သိမ်းဘူးလေလက်ရှိရဥပဒေရှိနေတယ်လေဘယ်သူမှမဖြတ်သိမ်းသေးတာကဥပဒေရရှိနေတယ်လေဒီဆဲဥပဒေကကိုရှိနေတယ်လေကိုစစ်ကောင်စီကပြန်ဖွဲ့ထားတဲ့ပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကတော့အမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ကိုဖြတ်သိမ်းဖို့စီစဉ်နေတယ်လို့လည်းပြောဆိုထားပါတယ်2020ရွေးကောက်ပွဲမှာ NLD ကနေရာအများစုမှာအနိုင်ရရှိခဲ့ပေမဲ့လွတ်တော်ခေါ်မဲ့ဖေဖော်ဝါရီ1ရက်နေ့မနက်မှာပဲစစ်တပ်ရဲ့အာဏာသိမ်းတာကိုခံခဲ့ရတာဖြစ်ပါတယ်ကျွန်တော်ထပ်အောင်ပါမွန်ပြည်နယ်ရေးမြို့မှာဆက်အာဏာရှင်စန့်ကျင်ရေးလှုပ်ရှားမှုကြောင့်ဖမ်းဆီးခံရသူတွေဟာဒီကနေ့ထိအနည်းဆုံးအယောက်30လောက်ရှိမယ်လို့ဒေသခံတွေကပြောပါတယ်ဆက်အာဏာရှင်စန့်ကျင်ရေးဆန္ဒပြတဲ့အချိန်တွေမှာဖမ်းဆီးထိန်းသိမ်းခံရသူတွေပါဝင်မတရားဖမ်းဆီးခံရသူတွေဟာဒီကနေ့ထိဒါဇင်နဲ့ချီရှိနေပြီးဖမ်းဆီးမှုတချို့ရှိနေတဲ့အပြင်ထပ်ပြေးတင်းရှောင်နေရသူတွေလည်းရှိနေပြီးပြန်လည်လွတ်မြောက်လာသူတွေလည်းတဦးမှမရှိသေးတာကြောင့်ပြန်လည်လွတ်မြောက်လာဖို့ဒေသခံတွေကမျှော်လင့်နေကြပါတယ်။လက်ရှိမှာဆက်အာဏာရှင်စန့်ကျင်ရေးဆန္ဒပြပွဲကိုရင်းမြုံနယ်မှာမတွေ့ရှိရတော့ဘဲဆန္ဒပြဦးဆောင်သူတွေနဲ့ပါဝင်တက်ကြွလှုပ်ရှားသူတွေဟာဒီကနေ့ထိစစ်ကောင်စီရဲ့ဖမ်းဆီးမှုကနေထွက်ပြေးတင်းရှောင်နေရပါတယ်ရှင်။AR အတိုင်းပြည်သူ့ကျန်းမာရေးဦးစီးဌာနကအာဏာပြည်ဆန် CDM လုပ်နေတဲ့ပြည်သူ့ဝန်ထမ်းတွေကိုဇွန်လ12ရက်နေ့မှာဝန်ထမ်းအိမ်ယာကနေဖေရှားပေးဖို့အကြံဖက်စစ်တပ်ကဖိအားပေးနေတယ်လို့ CDM ဝန်ထမ်းတွေထံကသိရပါဗျ။တိုင်းကျန်းမာရေးဦးစီးမှုလက်မှတ်နဲ့ CDM လုပ်နေတဲ့ဝန်ထမ်းတွေကိုချက်ချင်းဖယ်ပေးခိုင်းလို့ဝန်ထမ်းအိမ်ယာမှာနေတဲ့ CDM ဝန်ထမ်းတွေအကုန်ပြောင်းပေးလိုက်ရတယ်လို့ CDM ကျန်းမာရေးဝန်ထမ်းတဦးကပြောပါဗျ။ဒါ့အပြင်တိုင်းတွင်ညနေခရိုင်စည်းရုံးဝင်းတွေအတွင်းနေထိုင်နေတဲ့ CDM ဝန်ထမ်းတွေကိုလည်းစစ်ကောင်စီကဝန်ထမ်းအင်အားတွေကနေဖယ်ရှားခိုင်းနေတယ်လို့သိရပါတယ်ရှင်မန္တလေးတိုင်းမတရားညနေအတွင်း ARD မြစ်ကမ်းသားမှာဂျွန်လ14ရက်မနက်ပိုင်းက ARD တော်လှန်ရေးအဖြစ်စစ်အာဏာရှင်စနစ်ပြုတ်ကျရေးချီတက်ဆန္ဒပြခဲ့ကြပါတယ်ဆန္ဒပြရောင်မှာဘကပများဖွဲ့ချုပ်မန္တလေးကြည်ဆက်လူငယ်များတောင်သူလယ်သမားအင်အားချိတ်ဆက်ရေးကွန်ရက်နဲ့ဒေသခံတို့ပူးပေါင်းပါဝင်ခဲ့ကြပါတယ်။ Federal Democracy ရရှိရေးအဖမ်းဆီးခံပြည်သူများလွတ်မြောက်ရေးဆက်အာဏာရှင်စနစ်ပြုတ်ကျရေးစတဲ့ကြွေးကြော်သံတွေနဲ့ချီတက်ခဲ့ကြပြီးအောင်မြင်စွာလူစုခွေနိုင်ခဲ့ကြပါတယ်ရှင်။ကချင်ပြည်နယ်ရှိမြစ်ကြီးနားမြို့နယ်ဝိုင်းမော်မြို့တွင်စစ်ကောင်စီရဲ့ညမထွက်ရမိကြောင့်ညအချိန်လျှက်စစ်မီပြတ်တောက်ပြီးမီးပြတ်တိုက်ကြားမှုတွေကိုဆောင်ရွက်ပေးဖို့အခက်အခဲရှိတယ်လို့မြို့နယ်တွေကိုလျှက်စစ်မီဖြန့်ဝေပေးနေတဲ့ဘူကာလျှက်စစ်တပ်အပေလုပ်ငန်းစီကသိရပါဗျ။တစ်ချက်တစ်စုံတရာကြောင့်ဖြစ်ဖြစ်တဘာဝဘေးအန္တရာယ်နဲ့ရင်တိုက်မှုတစ်စုံတရာကြောင့်ဖြစ်ဖြစ်မိသုံးဆွဲသူမိဘပြည်သူတို့ရဲ့မီးပြတ်တိုက်ကြားမှုတွေကိုညမထွက်ရအမိတ်ပြပမနက်9နာရီနောက်ပိုင်းမှာပဲဝန်ဆောင်မှုပေးနိုင်မယ်လို့လူမှုကွန်ရက်ကတစ်ဆင့်အသိပေးထားဖြစ်ပါတယ်။နှုတ်ကြုံရေးအရထွေအုပ်နဲ့ရဲတွေကိုအကြောင်းကြားရတာကြောင့်သူတို့ခွင့်ပြုမှသွားလို့ရတာတွေရှိတယ်လို့အမိမဖော်လို့တဲ့ဘူကာလျှက်စစ်တာဝန်ရှိသူတွေစီကသိရပါတယ်။
ဘူဂါလျက်စက်တအပီရေလုပ်ငန်းဟာကချင်ပြည်နယ်ရှိမြစ်ချီနာမြို့နယ်ဝိုင်းမော်မြို့ကိုမလေးစက်ရုံနဲ့ချီပွင့်ငယ်ရေအားလျက်စက်စက်ရုံတို့ကတဆင့်2009လောက်ကစပြီးလျက်စက်တအပြန့်ကျူပေးနေတာဖြစ်ပါတယ်ရှင်။ မြမအရေးဟာကမ္ဘာအရေးဖြစ်တဲ့ဆိုတာကိုနှိုးဆော်တဲ့အနေနဲ့ကမ္ဘာလုံးဆိုင်ရာမြမမျိုးဦးတော်လှန်ရေးခြေတက်ဆန္ဒပြပွဲကိုတိုကျိုမြို့မှာကျင်းပခဲ့ပါတယ်ထက်အောင်သတင်းပေးပို့ထားပါတယ်ရှင်။ ကမ္ဘာလုံးဆိုင်ရာမြမမျိုးဦးတော်လှန်ရေးခြေတက်ဆန္ဒပြပွဲတွေကိုနိုင်ငံ20ကျော်မှာကျင်းပခဲ့ကြတာပါဂျပန်နိုင်ငံမှာဆိုရင်လဲတိုကျိုကိုဘေရှီဇူအိုခမြို့ကြီးတွေပါဝင် တခြားမြို့ကြီးတချို့မှာလည်းကျင်းပခဲ့ကြတယ်လို့ဆန္ဒပြပွဲဦးဆောင်သူတွေကပြောဆိုပါရယ်။ G7 ထိပ်သီးအစည်းအဝေးရှိနေတဲ့အချိန်မှာအခုလိုတပြိုင်တည်းကျင်းပကြတာဖြစ်ပြီးမြမအရေးဟာကမ္ဘာအရေးဖြစ်တယ်ဆိုတာကိုနှိုးဆော်ခြင်းနဲ့ရည်ရွယ်ချက်နဲ့ကျင်းပတာလည်းဖြစ်တယ်လို့တိုကျိုဆန္ဒပြပွဲဦးဆောင်လူငယ်တူကပြောဆိုပါရယ်။ G7 ဒီဟာကိုချိန်နှောင်းကြိုက်ပြုလို့ရခြင်းဖြစ်ပါတယ်။ကျွန်တော်တို့အခုဆိုလို့ရှိရင်ဟိုမြန်မာနိုင်ငံမှာဒီမိုကရေစီစနစ်စိတ်သုံးပြီးတော့ပြည်သူလူထုကအကြမ်းဖက်နှိပ်စက်တပ်ဖြတ်ခံနေရတယ်လူ့ခွင့်ချိုးဖောက်ခံနေရတယ်ဒီလိုဖြစ်ခဲ့တဲ့ဟာဒီမိုကရေစီကိုမြတ်နိုးတဲ့ဒီမိုကရေစီကိုယုံကြည်တဲ့နိုင်ငံတွေအနေနဲ့မြန်မာနိုင်ငံမှာဖြစ်ပျက်နေတဲ့အဖြစ်အပျက်တွေသည့်
ဒီပွဲကိုဂျပန်ထပ်လွှတ်တော်အမတ်တအူးလဲတက်ရောက်ခဲ့ပြီးအဘေစကားပြောကြားခဲ့ပါတယ်ဂျပန်လွှတ်တော်အနေနဲ့မြန်မာပြည်သူတွေနဲ့အတူရှက်တီတော်မှာဖြစ်ပြီးမြန်မာပြည်သူတွေအနေနဲ့လည်းအတင်းထားကြဖို့ကိုသူကတိုက်တွန်းခဲ့တယ်လို့ဆိုပါတယ် ဒီမှာလွတ်တဲ့ဒီကဘာလို့ဆိုင်မနေတော့လိုင်းကိုအဲဂျပန်လွတ်တော်မြန်မာဒီမိုကရေစီကိုအပီးတဲ့ဂျပန်လွတ်တော်အမတ်ပေါ့နော်အထက်လွတ်တော်မတ်အဲမစ္စတာရှိပါရှိကလာရောက်ပြီးတော့အပီးစကားပြောကြခဲ့ပါတယ်အဲသူကတော့ဂျပန်ဟိုလက်ရှိအခြေအနေပေါ့နော်အဲဂျပန်မှာကအထက်လွတ်တော်ရောက်အောက်လွတ်တော်ရောကဒီစစ်တပ်အာဏာသိမ်းတာကိုလုံးဝလက်မခံတဲ့အကြောင်းနဲ့မြန်မာပြည်သူတွေနဲ့တကယ်တသားတဲ့
ဒီကျပန်ဆိုရဝင်လည်းဒီကဘောပြီးဖိအားပေးတောင်းဆိုမှုတွေလုပ်ပေးဖို့သူ့အနေနဲ့အဲတောင်းဆိုပြီးတော့ပြောပေးခဲ့ပါတယ်ပြီးလို့ရှင်မြန်မာပြည်သူတွေဘယ်တော့မှအားမလျှော့ပါနဲ့အရေးတော့ပါအောင်အောင်မယ်ဆိုတဲ့ဟာကိုပြောချပေးသွားပါတယ်နိုင်ငံတော်အတိုင်းအမြင်အပေါ်ကိုတောင်းဆန်းစုကြည်ပါဝင်ဖန်စီကန်ကောင်ဆောင်တွေပြန်လို့ပေးဖို့နဲ့အမျိုးသားညီညွတ်ရေးအစိုးရကိုနိုင်ငံတကာက တညီတညွတဲ့အတိမပြုဖို့ဆက်လာတွေကိုတောင်းဆိုဆန္ဒပြခဲ့ကြတာဖြစ်ပါတယ်။ကျွန်တော်တို့ရဲ့ဒီမိုကရေစီအရေးကုန်ဖြစ်တဲ့တောင်းဆန်းစုကြည်အပါအဝင်ဖန်စီထိန်းသိမ်းခံတာတဲ့ဒီမိုကရေစီရေးတက်ချွတ်လှုပ်ရှားသူတွေကိုအများဆုံးလွှတ်ပေးဖို့အဲနောက်တစ်ခုကကျွန်တော်တို့ရဲ့လက်ရှိဒီအမျိုးသားညီညွတ်ရေးအစိုးရကိုတညီတညွတ်တဲ့နိုင်ငံတကာထောက်ခံအားပေးဖို့ပေါ့နော်။အဲတတိယချက်အနေနဲ
ဒီနေ့ဆန္ဒပြပွဲကိုချက်ပန်းရောက်မြန်မာလူမျိုးတစ်ထောင်ကျော်တက်ရောက်ခဲ့ကြပြီအဖြူရောင်ဝတ်စုံစင်တူဝတ်စင်ကအန်ယူဂျီဆိုရကိုဝန်ရံကြမြန်မာအရေးဟာကမ္ဘာအရေးစတဲ့ကျွေးကြော်တန်တွေကိုကျွေးကြော်ဆန္ဒပြခဲ့ကြပါတယ်အကြံဖတ်စစ်ကောင်စီကိုစန့်ကျင်မြန်မာຫນွေဦးဒေါ်လာရေးဆန္ဒပြပွဲနဲ့ G7ကိုတောင်းဆိုပွဲကိုကမ္ဘာလုံးဆိုင်ရာဆန္ဒပြပွဲကြီးအဖြစ်ဆွန်လ12ရက်နေ့နဲ့17ရက်နေ့တို့မှာနိုင်ငံပေါင်း28ငါးနိုင်ငံကမြို့ပေါင်း48ရှစ်မြို့မှာကျင်းပခဲ့ကြတာလဲဖြစ်ပါတယ်ကျွန်တော်ထပ်အောင်ပါ မြန်မာနိုင်ငံကနေရက်စုဖွာထွက်ပြေးနေရတဲ့စစ်ရှောင်သူတွေနဲ့ဘင်္ဂလားဒေ့ရှ်နိုင်ငံရှိရိုဟင်ဂျာတွေအတွက်လူသားချင်းစာနာမှုအကူအညီဖြင့်ဒေါ်လာ၈.၅သန်းကူညီပေးမယ်လို့နယူးဇီလန်နိုင်ငံဆိုရကကြေညာပါတယ်။ရိုဟင်ဂျာတွေကိုကူညီဖို့ဒေါ်လာ၅သန်းခွဲကိုကုလသမဂ္ဂအေဂျင်စီတွေနဲ့အစိုးရမဟုတ်တဲ့အဖွဲ့အစည်း NGO တွေကိုပေးပို့သွားမှာဖြစ်ပြီးမြန်မာပြည်တွင်းကIDP တွေအတွက်ဒေါ်လာ၂.၅ခုငါးသန်းကူညီပေးမှာလို့နယူးဇီလန်နိုင်ငံသားရေးဝန်ကြီးနာရီယာမာဟူတာကကြေညာချက်ထုတ်ပြန်ပြောဆိုပါတယ်။
မြန်မာနိုင်ငံမှာစစ်အာဏာသိမ်းမှုနဲ့ပတ်သက်ပြီးနယူးဇီလန်အစိုးရကစိုးရိမ်တဲ့အကြောင်းအခြေအနေတွေဟာပိုဆိုးရွားလာနေပြီးပြည်ပခန့်တွေကြောင့်ပြည်သူ 33,600 လောက်ဟာနေရစွန့်ခွာနေစရာမဲ့ဖြစ်နေကြရတယ်လို့ဝန်ကြီးကပြောပါတယ်။နယူးဇီလန်အစိုးရအနေနဲ့စစ်အာဏာသိမ်းမှုကိုဆက်လက်ကန့်ကွက်ရှုတ်ချကြောင်းနဲ့အရက်သားအစိုးရကိုအာဏာပြတ်ပေးဖို့အကြမ်းဖက်မှုတွေကိုရပ်တန့်ဖို့တောင်းဆိုတယ်လို့လည်းနိုင်ငံခြားရေးဝန်ကြီးကပြောပါတယ်ရှင်။မန္တလေးမြို့တော်စီပင်မှာစစ်ကောင်စီလက်ထက်ဆက်လက်လှုပ်ဆောင်နေပြီးကိုဗစ်ကာကွယ်ဆေးနှစ်ကြိမ်ထိုးထားတဲ့ဌာနမှူးတဦးနဲ့မိသားစုဝင်တွေစီမှာကိုဗစ် -19 ရောဂါတွေ့ရှိခဲ့တယ်လို့စီပင်ဝန်ထမ်းတွေစီကသိရပါဗျ။ဌာနမှူးအလုံးဟာကိုဗစ်ကာကွယ်ဆေးနှစ်ကြိမ်ထိုးထားကြကြောင်း NLD အစိုးရလက်ထက်ပြည်သူအလုံးကိုထိုးပေးဖို့ဆောင်ရွက်ခဲ့တဲ့အိန္ဒိယနိုင်ငံထုတ်ကာကွယ်ဆေးကိုပထမကြိမ်ထိုးထားပြီးဒုတိယကြိမ်ကာကွယ်ဆေးကတော့စစ်ကောင်စီရဲ့စီမံမှုနဲ့ဒီနိုင်ငံထုတ်ကိုဗစ်ကာကွယ်ဆေးကိုထွန်းနှံပေးခဲ့တာဖြစ်တယ်လို့သိရပါတယ်။ဇွန်လ23ရက်နေ့မနက်ပိုင်းကလည်းတိုင်းဒေသကြီးကျန်းမာရေးဦးစီးဌာနကနေလာရောက်ပြီးစစ်ကောင်စီကခန့်ထားတဲ့မြို့တော်ဝန်ကော်မတီဝင်တွေနဲ့ဌာနမှူးဒုဌာနမှူးတွေကိုကိုဗစ်ကူးစက်ခံရမှုရှိမရှိစစ်ဆေးပေးခဲ့တယ်လို့သိရပါတယ်။ဇွန်လ14ရက်နေ့မှာတော့စီပင်ဝန်ထမ်းတွေကိုကိုဗစ်ကူးစက်ခံရမှုရှိမရှိဆေးကျန်စစ်ဖို့လှုံ့ဆော်နေတယ်လို့ဆက်လက်သိရပါတယ်ရှင်။စကိုင်းတိုင်းကလေးမြို့မှာဇွန်လ23ရက်နေ့ကကိုဗစ် -19 ရောဂါကြောင့်4ဦးထပ်မံသေဆုံးခဲ့တယ်လို့သိရပါဗျ။သေဆုံးသူတွေက2ယောက်ကကလေးပြည်သူဆေးရုံမှာသေဆုံးတာဖြစ်ပြီးကျန်2ယောက်ကတော့တောင်စလတ်နယ်မြေမှာသေဆုံးတယ်လို့ကလေးဒေသခံတူကပြောပါဗျ။ကလေးမြို့မှာကိုဗစ်ကြောင့်သေဆုံးသူအယောက်30ရှိပြီလို့ဒေသခံတွေကပြောပါဗျရှင်။မုံကြီးနယ်မော်လမြိုင်ကကိုဗစ်တည်ပြုလူနာတဦးဇွန်လ14ရက်မနေ့ပိုင်းမှာသေဆုံးသွားတယ်လို့ကိုဗစ်ရေးကူညီဆောင်ရွက်နေသူက GPP ကိုပြောပါရယ်သေဆုံးသွားတဲ့ကိုဗစ်တည်ပြုလူနာဟာမော်လမြိုင်မှာနေသူအသက်62နှစ်အရွယ်မျိုးသားတဦးဖြစ်ပြီးမော်လမြိုင်ဆေးရုံမှာတရားကူတာနေစဉ်သေဆုံးသွားခဲ့တာပါမုံကြီးနယ်မှာတော့ပြီးခဲ့တဲ့ဇွန်လ10ရက်နေ့မှာချောင်းစုံမြို့နယ်ရွာလွတ်ကျေးရွာကအသက်69နှစ်အရွယ်ကိုဗစ်တည်ပြုလူနာအမျိုးသားတဦးသေဆုံးထားပါဗျ။မွန်ပြည်နယ်မှာတော့ဇွန်လ14ရက်နေ့အထိကိုဗစ်တည်ပြုလူနာ20ကျော်ထိရှိလာပြီးသူတို့အားလုံးကိုအရက်ပတ်ဆေးရုံကိုပြန်ပြောင်းကူတာပေးဖို့စီစဉ်နေပါတယ်ရှင်။ကျိုးကျိုး PDF ရန်ပုံငွေဖလားကနေရမယ့်ငွေကြေးအားလုံးကိုပြည်သူ့ကာကွယ်ရေးတပ်ကိုဆက်သွယ်လှူဒန်းသွားမယ်လို့ပြိုင်ပွဲမှာပါဝင်နေသူတွေကပြောပါရယ်။ဒီသတင်းကိုညီငယ်ပေးပို့ထားပါတယ်ရှင်။ဂျပန်နိုင်ငံတိုကျိုမြို့မှာကျင်းပနေတဲ့ပြည်သူ့ကာကွယ်ရေးတပ် PDF ရန်ပုံငွေဖလားဗိုလ်လုံးပြိုင်ပွဲဒုတိယနေ့ပွဲစဉ်တွေကိုဂျွန်လ17ရက်နေ့ကတိုကျိုမြို့မှာရှိတဲ့ MIFA ဖူဘောပတ်မှာဆက်လက်ကျင်းပခဲ့ပါတယ်။ဒီပြိုင်ပွဲမှာ International အဆင့်ကစားနေသူတွေနဲ့ကျောင်းလက်ရွေးစင်တွေပါဝင်အားဖြည့်ခဲ့ပြီးဂျွန်လ17ရက်နေ့ပွဲစဉ်တွေအပြီးမှာတော့ 5 star A အမျိုးသားအသင်းက semi final ကိုတက်ရောက်သွားခဲ့ပါတယ်။အမျိုးသမီးပွဲစဉ်မှာတော့ CYO အမျိုးသမီးအသင်းနဲ့ MTC အမျိုးသမီးအသင်းတို့ဘောလုံးပွဲတက်ရောက်ခဲ့တာပါ။ PDF ရမွန်ဝေဖလားကနေရရှိတဲ့ငွေကြေးတွေအားလုံးကိုပြည်သူ့ကာကွယ်ရေးတပ်မတော်ကိုထောက်ပံ့ခွင့်ရမယ့်အတွက်ဝမ်းမြောက်တယ်လို့ 5 star A အသင်းကောင်းဆောင်ကိုကျော်စင်ဝင်းကပြောပါတယ်။နောက်ကနေပြီးတော့ဒီပွဲကိုကြည့်ကြတာပြီးတော့ဒီ PDF ပွဲမှာဥပဒေတော်ဝင်ခဲ့ပါတယ်။ကျွန်တော်ကဆိုလို့ရှိရင်ခုဆိုလို့ရှိရင်ကျွန်တော်ကတော့ဖိုင်နယ်ဆက်ချင်တာတော့ရှိနေပါပြီ။ကျွန်တော်နောက်ထပ်လည်းဒီချက်ပို့ပြီးတော့ကောင်းမွန်တဲ့ဒီမြန်မာပြည်သူလူထုရဲ့တပ်ဝင်စနစ်ကျန်တော့ပါဝင်ခဲ့ကျွန်တော်မှာရှိတဲ့အင်တိုင်းအားလိုက်လူငယ်တွေအားလုံးဆွေးနွေးပြီးတော့လည်းလူအောင်ပါဝင်သွားမယ်ဆိုတာဒီပြသပြရတယ်။ဒါရေးတော့ပေါ့။ဒီတော့ပါရမယ်။PDF ဘောလုံးပြိုင်ပွဲကိုတိုကျိုမြို့ရောက်မြန်မာတွေနဲ့မဟုတ်ပဲနာဂိုရာမြို့ကနေလာရောက်ရှင်ပြိုင်တဲ့မြန်မာတွေလည်းပါဝင်ခဲ့ကြပါတယ်။ပြိုင်ပွဲကနေရရှိတဲ့အသင်းဝင်ကြီးတွေနဲ့ကောက်ခံရရှိတဲ့ရန်ပုံငွေအားလုံးကို PDF စီပေးပို့သွားမှာဖြစ်ပါတယ်ဂျပန်နိုင်ငံမှာ PDF ရန်ပုံငွေဘောလုံးပြိုင်ပွဲကိုဂျွန်လ6ရက်နေ့ကတိုကျိုမြို့မီဇူနိုဖူဆယ်ပလာဇာမှာစတင်ကျင်းပခဲ့တာဖြစ်ပါတယ်။ဆီယနာသိမ်းပြီးနောက်ပိုင်းဂျပန်ရောက်မြန်မာတွေဟာဆီယနာရှင်စန့်ကျင်ရေးတပိတ်တွေလက်ကမ်းစာဆောင်ဝေဒါတွေရန်ပုံငွေကောက်ခံတာတွေကို
सटाई सामने के भी पीरुंगा निमा पीरुने तत्तारे शीरेलु सूजा वाले चनो जीने माखमिया चौला सन्या नेगा सीरिया नेगा म्याओ पाए एफ्रेम योगो लन्ने जीने तीचा टाइकाई मुने या ड्रेन लूसा तो याँ ठे मने ते सोंबी लू अटो म्याम्या डे आया रे लू डेटा कं सीबे दरी ये ने ड्रेने टूकी सोया रोगा प्यो पाए प्रथमा टाइकाई मुगा लूने या को चिमन भी दूतिया टाइकाई मुगा रो सेयों को चिमन खे रे लू या फैका कोई दरी ये ने ड्रेगा ကကွေရေးဖွဲ့ဝင်၃ယောက်လဲစေယုံတိုက်ခိုက်မှုအတွင်းတန်ရာရခဲ့တယ်လို့သူတို့ကရိုက်တာသတင်းဌာနကိုပြောပါတယ်။စီးရီးယားကာဒစ်ဝိုင်ပီဂျီပြည်သူစစ်တွေကဒုံးကျည်နယ်ပစ်ခတ်တာလို့တူကီဆိုယာကအဖြစ်တင်ရှုတ်ချပါတယ်။ကာဒစ်ဝိုင်ပီဂျီတွေကဦးဆောင်ပြီးအမေရိကန်ကကြောထောက်နောက်ခံပေးထားတဲ့စီးရီးယားဒီမိုကရက်တစ်တပ် ဂျိမ်းမတ်ကွင်းလဲလူအဲရစ်ဆင်ဟာဘောလုံးလောကကနေအနားယူရနိုင်တယ်လို့သိရပါတယ်။ဖင်လန်နဲ့ကစားခဲ့တဲ့ယူရိုပွဲစဉ်မှာပွဲကစားနေချိန်လဲကျခဲ့တဲ့အဲရစ်ဆင်ဟာလက်ရှိအချိန်မှာတော့ပြန်လဲကောင်းမွန်နေပြီဖြစ်ပါတယ်။ဒါပေမဲ့လည်းနှလုံးရောဂါရှိတယ်လို့စစ်ဆေးတွေ့ရှိခဲ့မယ်ဆိုရင်တော့ဘောလုံးပြန်ကစားဖို့မဖြစ်နိုင်တော့ဘူးလို့အမျိုးသားကျန်းမာရေးဗဟိုဌာနကအကြံပေးဆရာဝန
ွင့်မပြုတာကြောင့်အင်တာမီလန်နဲ့လည်းစာချုပ်ဖြတ်သိမ်းရပွဲရှိနေတာပါဒီအခြေအနေတွေကြောင့်အဲရစ်ဆန်အနေနဲ့ကစားသမားဘဝဆုံးသက်သွားတဲ့အထိဖြစ်လာနိုင်တယ်လို့ဒေါက်တာစကော့မာရီကသုံးသပ်ခဲ့တာဖြစ်ပါတယ်အရီဆင်လဲကျသွားခဲ့ပြီးနောက်နိုင်ပိုင်းအတွင်းပွဲကိုပြန်ကစားခဲ့ရမှာဒိမတ်အသင်းဟာဖင်လန်ကိုတကူကူမရှိနဲ့ရှုံးနိမ့်ခဲ့ပါတယ်ရှင် GPP ရုပ်မြင်သံကြားရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးခဲ့တာပါအားလုံးကိုကျေးဇူးတင်ပါတယ်ရှင်